လွမ်းမိုင်နဲ့ဗော်ဘီဆော့ဆာပြတ်သွားပြီးချိန်မှာတော့မြို့သားလူကြီးကိုနေဝင်းနဲ့ဇန်ကီတို့ကပဲကဲတင်နေရတာပါ။ဒါပေမဲ့ဘောလုံးလောကမှာဘောလုံးနဲ့မင်းကိုသာချက်တယ်ဆိုတဲ့တိစားရှင်ကစားသမားကြီးတွေလည်းရှိကြသလိုလူပြိုကြီးပဲလို့အယိုးထုတ်သွားမဲ့ကစားသမားတွေလည်းရှိနေပါတယ်။ဒီနေ့မှာတော့ကစားသမားအချို့ရဲ့ relationship အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ပြန်တဲ့သားလေးအန်ဂိုလိုကန်ဒီကလူရောလူအေးလေးဖြစ်ပြီးတော့ကိုကိုကိုလည်းအလွန်နှိမ်ချတတ်သူပါ။သူကလမ်းဘေးတရက်တွေလိုဇပင်ကိုကာလာရီရဲ့ brand ကြီးတွေကိုကိုမတဲပြီးတော့သွားလေလည်းမရှိပါဘူး။ခေါင်းပြောင်ကြီးတစ်ခုသာရှိပါတယ်။လူရောလေးသူကစားစားမောင်လေးစားဆိုပြီးတော့အတင်းထိုးကျွင်းအောင်စားမဲ့သူမျိုးမဟုတ်ပဲ။မဆိုရင်ချင်မကိုတောင်အလွန်ရှက်တတ်သူဖြစ်ပါတယ်။သူဘလောက်ထိရှက်တတ်လဲဆိုရင်ကဘာဖလားကိုပြင်တဲ့တော့ရရှိတော့ကဘာဖလားကြီးနဲ့ဓာတ်ပုံအတူရိုက်တာကိုတောင်ရှက်ရှက်နဲ့ရိုက်ခဲ့ပါတယ်။သူက night club လည်းမတက်ပါတီတွေလည်းမတက်ဖ ೇನೆ သူ့အမေဖြစ်သူနဲ့သာအချိန်တွေကုန်ဆုံးလေးရှိပါတယ်။လူရောလေးသူကလက်ရှိမှာ single ဖြစ်နေပြီးတော့ mini cuba လေးနဲ့သူ့အမေကသာသူ့အတွက်အရာရာဖြစ်ခဲ့ပါတယ်။ဥရောပရဲ့အကောင်းဆုံးကစားသမားတွေတဲ့ကတူဖြစ်တဲ့ Melcon ဟာ Barcelona မှာကစားပြီးတဲ့နောက် Catalan Giants ကိုတနေ့စာချုပ်နဲ့ပြောင်းရွှေ့ခဲ့ပါတယ်။သူကလက်ရှိမှာ Zenit St. Petersburg မှာကစားနေတာဖြစ်ပြီးတော့ Olympic ဘောလုံးပွဲမှာလည်း Spain နဲ့အပြိုင်ကဲရအောင်မှာလည်းဖြစ်ပါတယ်။ကြီးကန်ဘဲဦးချီတတ်တဲ့ထုံးစံအတိုင်းလက်ရှိမှာတော့သူဟာ Letizia Paria နဲ့ဒိတ်နေပြီးတော့သူမဟာသူ့အတွက်ပထမဆုံး Girlfriend လည်းဖြစ်ပါတယ်။ Melcon အသက်22နှစ်မှာပထမဆုံးအချစ်ဦးလေးနဲ့ကြည်နူးနေချိန် Italy ကစားသမား Mario Balotelli ကတော့မီလန်မှာရှိတဲ့မိန်းကလေးတစ်ဝက်လောက်နဲ့ဒိတ်ပြီးနေခဲ့ပါပြီ။ Balotelli တို့စွန့်ချက်ကတော့သူနာသွားပြီးတပတ်ခံကျင်လာအောင်ပါပဲ။ Guinea ကပတိန်ဖြစ်တဲ့နေဗီဂီတာမဆိုရင်လက်မကိုတော့မကြိုက်သူဖြစ်ပြီးတော့ဘာသာတရားကိုသာကန့်ရှိုက်တဲ့မွတ်စလင်ဘာသာဝင်လေးတူလည်းဖြစ်ပါတယ်။သူရဲ့ Instagram မှာလည်းအမျိုးသမီးနဲ့ပတ်သက်တဲ့ဓာတ်ပုံဗီဒီယိုတွေတခုလေးတောင်မရှိခဲ့ပါဘူး။အဲ့လောက်တောင်မိမကိုရှောင်တာကြိတ်ကေးနေတာလားဂီတာရဲလို့မေးကြည့်ချင်ပါသေးတယ်။လေယောက်မြောက်ပြောပြကျင်တာကတော့ Sadio Mane ပဲဖြစ်ပါတယ်။သူကစကားပြောတဲ့အခါမှာမြန်မာပြည်ကလော့စပီကာကာမာလေးတွေလိုမဟုတ်ပဲချိုချိုတတပြောတတ်ပါတယ်။သူဟာပရာဟိတလုပ်ငန်းတွေနဲ့စားလုပ်ရေးလုပ်ငန်းတွေမှာငွေပေါင်းမြောက်များစွာရင်းနှီးမြှုပ်နှံထားခဲ့ပါတယ်။ဘဝကိုရိုးရိုးရှင်းရှင်းပြတ်တန်းနေသူဖြစ်ပြီးတော့မိမဆိုရင်အတန်ကြားတာနဲ့အခြေဦးတောင်မလဲခဲ့ပါဘူး။သူဟာ Ronaldinho ရဲ့ကစားပုံတွေကိုသဘောကျခဲ့ပေမဲ့လည်း play point လေး Ronaldinho ရဲ့ကွင်းပြင်ကအကျင့်တွေကိုတော့အတုမယူခဲ့ပါဘူး။စက်လိုက်လည်းမတော့အရက်ဆိုရင်အနံ့အောင်မရှူတတ်တဲ့သူဟာမြန်မာပြည်မှာသာလူဖြစ်ခဲ့ရင်အခုချိန်ကြောင်းတိုင်ဖုန်ကြီးတောင်ဖြစ်နေမှာအသေးချာပါပဲ။လေကလေးအမ်ဘာပေဟာလည်းအခုချိန်မှာတကိုယ်တည်းတီတီကြီးရှိနေပါသေးတယ်။သူရဲ့ကလေးဘဝအိတ်ခန်းကိုပြန်ကြည့်ရရင် Rihanna နဲ့ Shakira တို့ရဲ့ပုံတွေရှိနေတာမဟုတ်ပဲသူရဲ့ Idol Ronaldo sticker တွေသာအခမ်းအနားရှိနေခဲ့ပါတယ်။သူကမိမတွေပတ်စွင့်အီးတောင်လှည့်မပေါက်ခဲ့ပါဘူး။သူရဲ့မိဘတွေကလည်းသူတို့ရဲ့အဖိုးတန်ထညာခဲလေးကိုရွှေလိုဥထားပြီးတော့မိမတွေဘက်ခေါင်းမလဲအောင်လေဘင်းကိုတန်မိုးရိုက်ထားပေးခဲ့ပါတယ်။လေကလေးကြောင့်ပြောပြီးသွားတဲ့အခါမှာတော့လေကလေးကိုတက်ဖိခဲ့တဲ့စိတ်ကြီးမစီရဲ့အကြောင်းလေးကိုလည်းပြောပြခြင်းမသေးလေ။မစီဟာဇနီးဖြစ်သူ Antonella နဲ့ကလေးဘဝကလေးကအတူရှိလာတာဖြစ်ပြီးတော့အပြေရောက်တဲ့အခါမှာတော့မိသားစုတစ်ခုတီထောင်ခဲ့ကြပါတယ်။သူက Antonella ကိုတာမန်မိမတယောက်လိုမြင်ခဲ့ပြီးတော့ကျန်တဲ့သူတွေကိုတော့မြင်ပုံမရခဲ့ပါဘူး။အသက်35နှစ်ရှိပြီဖြစ်တဲ့သူဟာအခြားအရှုပ်အရှင်းတွေမရှိသေးပဲနဲ့တယောက်ဆိုတယောက်ဘလောက်ဆိုဘလောက်ဖြစ်ခဲ့ပါတယ်။တကယ်လို့သူသားမြန်မာပြည်မှာသာဖြစ်ခဲ့ရင်အမျိုးသားအတူကြီးရဲ့ကက်တင်ရှင်ဖြစ်ကောင်းဖြစ်လာနိုင်ပါတယ်။နောက်ဆုံးတစ်ယောက်ကတော့မိုဟာမက်ဆာလာပဲဖြစ်ပါတယ်။သူကငယ်ချေဦးလေးနဲ့ជីជីနူးနူးမိသားစုလေးကိုထူထောင်နိုင်ခဲ့ပြီးတော့ကလေးနှစ်ယောက်တောင်ရှိနေပြီဖြစ်ပါတယ်။သူကအခြားမိန်းကလေးတွေနဲ့စကားပြောတဲ့အခါမှာမျိုးလုံးချင်းအောင်ဆိုင်ပြီးမပြောခဲ့ပါဘူး။အခြားမိန်းကလေးတွေသူ့ကိုထိဖို့ကြိုးစားတဲ့အခါမှာလည်းရှောင်နေတတ်ပါတယ်။မိသားစုအတွက်ဖခင်ကောင်တစ်ယောက်ဖြစ်ပြီးတော့ဇနီးအတွက်လည်းခင်ပွန်းကောင်တစ်ယောက်ဖြစ်ပါတယ်။ဒီနေ့ပြောပြသွားတာတွေကတော့တယောက်ဆိုတယောက်ဘလောက်ဆိုဘလောက်ချစ်တတ်တဲ့သူကြီးတွေနဲ့မဆိုတမာတဲ့ရှောင်တဲ့ကြောက်သူတို့ရဲ့အကြောင်းလေးတွေပဲဖြစ်ပါတယ်။စိတ်မပူပါနဲ့။တင်းတို့ကိုလွှမ်းပိုင်ကမကဲနိုင်ပေမဲ့မန်စီတို့လည်းကဲနိုင်ပါသေးတယ်ခင်ဗျာ။